老干啥呢？我查查查查，去这边找。景区这边就是因为今年的不是啊，一六年我六十了，今年的也都挺难找。ဖြစ်တယ်မိသားစုအနေထိနဲ့ကျွန်တော်တို့ကိုဗစ်ကယောဂါဆက်ရောက်တဲ့အချိန်အဆပြီးတော့ကျွန်တော်တို့မတ်လ16ရက်နေ့မှာရုပ်ရှင်ရုံတွေအကုန်ပိတ်လိုက်ရပါတယ်မတ်လ30ရက်နေ့ကျတော့ရိုက်ကူးရေးတွေပါအကုန်ပြန်နှမ်းလိုက်ရပါတယ်အဲ့တော့ကြောင့်ကျွန်တော်တို့အစည်းအရုံးဝင်4,000ကျော်နဲ့မိသားစုဝင် 15,000 ကျော်အပါအဝင်ဆောင်နေခက်ခဲနေတဲ့ရုပ်ရှင်လောကသားတွေကိုထောက်ပံ့ဖို့ဆိုပြီး April May June July လေးလကျွန်တော်တို့စံစီဆိုင်အချောက်ချမ်းပြီးတော့ဟိုခရီးစရိတ်ပေါ့နော်အဲ့လိုထောက်ပံ့လှူဒန်းခဲ့တာဆိုရင်လေးချိန်မြောက်ရှိသွားပါပြီအခုလာမယ့် August လမှာလည်းကျွန်တော်တို့5ချိန်မြောက်ဖြစ်လှူဒန်းမှာပါအဲ့ဒီလှူဒန်းမဲ့ဟိုပွဲအတွက်ကျွန်တော်တို့ရွှေတန်လွင်မိသားစုကဒီနေ့300လှူဒန်းပါတယ်။အော်တော်တော်ဝမ်းသာပီတိဖြစ်ရပါတယ်။အာကျွန်တော်ဟိုကျွန်တော်လှူတော့ခံထားတာပေါ့လေ။အဲဒါကိုယ်ယူပြောရမှာပေါ့။လှူတော့ခံတဲ့အဟာကိုလာပြီးလှူပြီးတဲ့အတွက်လေအာဒီရွှေတန်လွင်မိသားစုနဲ့စကန်နမိသားစုရန်ကျေးဇူးတင်ပါတယ်လေ။ဟိုဒီရုပ်ရှင်လောကသားကြီးရဲ့တကယ်ချက်တဲ့ခက်ခဲနေတဲ့ကာလတစ်ခုကိုလာပြီးတော့ဖြည့်ရှင်းပေးတာပေါ့နော်။အဲအဲ့တော့က300လှူတယ်။เออดีเอาตัวมาแล้วจะเตียบาเลยเนาะเตียติเตียด้วยกูถ้าหลุดแล้วอ๋อยังวันตาบาเนาะดาตลอดเลยตลอดยุศีกูตลอดฉิดตาเว้ยลูกเตียไอ้ลูกตะเกเลโหสุริเราอายตองตองตองไปဖြစ်ပါတယ်ไอ้ลูกบ่โหเทมทาได้ดิลูกงวยม้องสุราเลยดิลูกฉิงไคมางวยแย่ช้าเลยไอ้ลูกมันไม่ซีซาเนาะเออตลอดละซีได้อ่ะไอ้ลูกยังวันตาบาได้ยังกูวันตาได้ยุศีโลกก็เลยวันตาได้ลูก2เตียด้วยเลยตาตาลับป่วนเลยป่ะเนาะเออยังไม่ตาบาเลยครับอะไรเลยโดยที่ไกลเนี่ยจะก็รอดูแล้วที่โคจินซ่าเนี่ยเรายุคนี้โลกตาจริงๆแล้วพวกเนี่ยสิมาแบบมีอะไรก็ได้อย่างเราทีนี้อะไรเลยเนี่ยก็ชอบเลยโหแล้วฉันน่ะชื่อแกอ่ะก็ได้แล้วเนี่ยครับလူတန်းတဲ့အတွက်ကြောင့်ကျွန်တော်တို့ဩဂတ်လထဲမှာကျွန်တော်ထင်တယ်လက်လက်ပိုင်းလောက်ဖြစ်မှာပါအစီအုံးဝင်1500ကျော်ဟိုဆယ်လွှာဆယ်လွှာဆိုတော့ဇပ်ပုဆက်ရံနဲ့ဆက်မှုအလွှာတော့များတာပေါ့သူတို့ကတရက်စီကြံနဲ့ရှစ်လွှာတော့လူနေတယ်တိဖြတ်မှတ်တမ်းဒါလိုက်တာထုတ်လုပ်သူဒီလိုအလွှာတွေကတော့လူနေတယ်အဲ့ဒီ3ရက်ပေါ့ကျွန်တော်တို့လူတန်းမှာပါဒီ300ပါဝင်ကျွန်တော်တို့အစည်းအရုံးကလည်းအခြားလှူရှင်တွေလှူဒန်းထားတာတွေကောကျွန်တော်တို့အစည်းအရုံးကတော့မတည်ပြီးတော့စံစီစာပယ်ရိတ်ခါအချောက်ချမ်းနေတဲ့ခရီးစိတ်ပေါ့နော်ကျွန်တော်တို့လှူဒန်းမှာဖြစ်ပါတယ်အဲ့ဒီအတွက်လည်းရွှေတန်းလင်းမိသားစုကိုအထူးပဲကျေးဇူးတင်ရှိပါတယ်ဒီလိုအခက်ခဲကြီးဈာမှာအကုန်လုံးအဲလူဒန်းသားမပြေပေါ့နော်ခက်ခဲငွေကြီးနဲ့ပတ်သက်လို့ရှင်တော်တော်ခက်ခဲကြတယ်အဲ့လိုခက်ခဲတဲ့အချိန်မှာအဲရုပ်ရှင်တင့်တရားအတွက်ကိုလည်းကျူပြီးတော့မှငွေတရားလူသွားတဲ့အပြင်ကိုမှရုပ်ရှင်အဲလောကသားတွေရဲ့အခက်အခဲဖြစ်နေတဲ့အချက်တည်းငွေကြီးကိစ္စလေးတွေကိုလည်းအဲတင့်တရားလာလုပ်တယ်ဆိုတော့တင့်တရားတော့နေတဲ့အမှမဟုတ်တာနော်အာဟိုအရင်ကြီးသူတင်ပါတယ်အဲစုကတော်တော်စုတောင်းပေးဟိုအထက်မှာစုတောင်းပေးသလိုပါပဲအလုပ်ဟုသမျှအောင်မြင်ပါသည်ကျမချမ်းသာပါသည်ကျမရေလည်းကောင်းပါသည်အလုပ်ဟုသမျှလည်းအောင်မြင်ပါသည်လို့စုတောင်းပေးပါရစေ